ကုနွေလင်းရန်သည်အဘဲကြောင့်လူမျိုးကြီးလောက်၍နေပါသည်။အပိုင်းငါမင်းနိုင်မယ်လို့တော့မင်းထင်မလားအရာရာမုံဝါဝါရှိစေပါနားလွန်စိမ်းများကိုနားလည်မလားရင်မကူတဆုံတန်ချမ်းရစ်တဲ့မနေကလို့ပဲရေဒီယိုမယ်လိုဒီ channel မှာဆွဲဆွဲငင်ငင်တီးဆိုလိုက်သောတခြင်းတန်လေးကဆွေးဆွေးမြင့်မြင့်ထွက်ပေါ်လာနေသည်ဆွဲဆွေးငင်ငင်သည်အဆိုတော်မဟုတ်ပါအဆိုတော်ကဆွဲဆွေးငင်ငင်တီးဆိုလိုက်ခြင်းကိုဆိုလိုပါသည်ဤကစကားချက်ဟန်နီမူးကိုသတိရတိုင်းကိုရာဟုကထိုတချင်းကိုအမဲဖွင့်လေရှိသည်ဒီဆိုင်လေးကိုကိုရာဟုမကြာခဏလာတက်သည်အထူးသဖြင့်တယောက်တည်းအေးအေးဆေးဆေးအပန်းဖြေခြင်းသည့်အချိန်မျိုးများ၌ဖြစ်၏နောက်ပိုင်းများတွင်တော့ဟန်နီကိုသတိရတိုင်းလာလေရှိသည်ဆိုင်လေးဟုဆိုတော့လေအပြင်စင်ကလုံးဝသာနာခြင်းမရှိကြီးဆိုင်ဟုပင်ခေါ်ဆိုရန်ခက်ခက်ခက်ပင်စပွဲမရှိကလထိုင်လည်းမရှိထိုင်ရင်သူများကမြေကင်းဆက်မှာရှိတဲ့မြက်ခင်းမြေပေါ်မှာကြိုက်တဲ့နေရာထိုင်ရင်ညနေခင်းစည်းစားအလှနဲ့တိုက်ခတ်လာသောလေတဖြူးဖြူးကိုဇင်ခံပြီးတောက်ယုံမင်းဖြစ်သည်အမီးကလည်းပဲချမ်းကြော်တုံးနဲ့မြေထဲကဖမ်းယူရရှိထားတဲ့ငါးကြော်တို့သာရနိုင်သည်ကိုရာဟုကတော့ထိုနေရာလေးကိုဘီအီကန်းကြီးဟုအမည်ပေးထား၏နာရကဲဆိုချေလျံနေတာနှလုံးသားရှုံးကို၍ရေကုန်သားများဖြာရောက်မိပြီနာပိစမဲ့ချေဝွချွေကိုရေရလက်ကြံကိုမုတ်ပစ်လိုက်ပြီးကိုရာဟုကကောရပ်စ်ပိုက်ကိုခံစားချက်အပြစ်ဖြစ်ဟစ်ပစ်လိုက်သည်နေလုံးကြီးသည်အနောက်ဂိုယာကျွန်းစီသို့ဝင်သွားခဲ့ပြီဖြစ်သည်ဖြစ်ကိုရာဟုမျက်လုံးအိမ်ထဲသို့ဝိတ်တက်လာသောမျက်ရည်စာများကိုမြည်သူမျှမမြင်လိုက်ကြပြီအကယ်၍ထိုချိန်တွင်ကိုရာဟု၏ဘေး၌တစုံတစ်ယောက်ရှိနေမည်ဆိုပါကကိုရာဟု၏နှုတ်မှတုံရင်လှိုက်မောစွာဖြင့်ခတ်တိုးတိုးရေရွတ်လိုက်သောဟန်နီရဲ့ဆိုသည့်အတန်ကိုဒေကြပေါက်ကြားလိုက်ရမည်ပင်လူချင်းမင်းနာမည်ကကိုဟူရနော်ရှင်နေဤနွေကူကူကမေးလိုက်သည်ဖြင့်အနောက်နိုင်ငံမှချိတ်ထားသောပကြီးစရာညီရဲဤပန်းသီးစားသူများပကြီးကားကိုငေးကြည့်နေသည့်ကိုရာဟုတစ်ချက်တွန့်သွားသည်ကိုရာဟုပါဗျရရေးချရာဟတချောင်းငင်ဟုရာဟုဟာ sorry ပါဗျကျွန်တော်လေနေတိုင်းကလစ်နေရလို့မျက်စိတီတော့မှုန်ကုန်ပါပြီဗျရပါလေရပါလေကိုရာဟုမချုံမချင်းပြန်ပြောလိုက်ဟုတ်ကဲ့ပါလူကြီးမင်းခင်ဗျာအခုလိုအချိန်မအားတဲ့ကြားကနေကျွန်တော်ရုံငန်းကိုလာရောက်ပြီးတဲ့အတွက်လေကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ရပါတယ်ဗျဒါနဲ့အခုလိုကျွန်တော်ခေါ်ရတာကပြဿနာတစ်ခုခုများရှိနေလို့လားခင်ဗျကိုရာဟုကရှေ့နေနွေကူကူအားမေးလိုက်တော့လေမျက်လုံးကရှေ့နေနောက်သို့ခက်ယိုယိုရဲ့ရင်မှတ်တမ်းယူနေသောအတွင်းရင်းမှုမှလေဟန်နီမိုးစီ၌သာတဝဲလေလေဖြစ်နေသည်ဟန်နီမိုးမှမှတ်တမ်းယူနေရင်းမှလေအိမ်ပြန်လန်းကိုကလစ်နေရသဖြင့်ကိုရာဟုစိုက်ကြည့်နေသည်ကိုပင်သတိမထားမိကြ။အဲသတိထားလိုက်မိသူကရှေ့နေဤနွေဟုကူကူ။နာချင်းအောင်ဆုနှကားရိုင်းလို့မင်းမျက်လုံးများကိုရင်မဆိုင်ရဲ့။ပူလောင်နေပြီးမုန်းဒီခတ်ထန်လုံးနေအကြီး။သူစဉ်ရှေ့နေကြီးဖုန်းနဲ့မှရင်းတုံးတန်ထွက်ပေါ်လာသဖြင့်ကိုရာဟုတွန့်သွားရပြန်သည်။ဟန်နီမိုးဦးကလည်းထိုအခါကျမှခေါင်းမိုးလိုက်ရာရကူရကန်ဖြစ်နေသောကိုရာဟုနှင့်အကြည်ချင်းဆုံသွားလေ၏ကိုရာဟုကအဆက်ပြေပြုံးပြလိုက်သည်ဟန်နီကလည်းမတတ်တာသဖြင့်လူမှုရေးရပြန်ပြုံးပြလိုက်ရသည်ထို့ပြုံးကြောင့်ကိုရာဟုရင်ထဲမှာတော့ပဒေသာမိုင်းအတွဲလိုက်ကွဲသွားတဲ့ကဲ့သို့ခံစားလိုက်ရသည်ဟန်နီကသာစိတ်ပါလက်ပါပြုံးပြလိုက်ရင်ကိုရာဟုထိုနေရာမှာပင်ထိုင်ရက်သာတတိလက်သွားနိုင်ပြီသည်ဟယ်လိုရှင်နေဖုန်းပေါ်ထားတာတွေ့လို့ဟုတ်တယ်ကိုတင်သူတော်ပဲခမရအစဉ်ပြင်ကျွန်တော်ရုံးကမ်းမှာတစ်ချက်လာခဲ့ပါဦးမြာโอเคပါရှင်နေကြီးလာခဲ့လိုက်မယ်ဒါပဲနော်ကိုတင်သူကြီးမျှော်နေမယ်ရှင်နေကြီးကဖုန်းချလိုက်ပြီအဲ့ဒါမွေဟောက်တင်သူလေကျွန်တော်အရန်အားကိုရတဲ့ရဲဘော်တယောက်ပေါ့အခုကိုရာဟုကိုခေါ်ရတဲ့ကိစ္စနေလေဆက်ဆက်နေရလေဟုပြောလိုက်ရာကိုရာဟုမှာဘာတစ်ခုမှနားမလည်နိုင်ပဲဖြစ်နေရ යි
จโน่น้าเลี้ยงเตี่ยวๆเสียบยาไปรู้ยามล่ะครับเนี่ยกูอยากรู้ว่าฮันนี่โคจิยชื่อนี่อยู่เปล่าไล่ดิดีรู้ป่ะกูอยากกูหน่วยเลี้ยงติดเลยมั้ยกูหน่วยเลี้ยงหูดออมีกูจ้าไล่ดิเนี่ยกูอยากรู้เดียวต้นกระเนะตะเฉ็ดผิดตัวดิพี่มาอตันคัดเลี้ยๆผิดเปลี่ยนผีไล่ดิติดเลยสบารอเปล่าหอบีไอ้ดิกูหน่วยเลี้ยงอ่ะกูอยากรู้ลาต่ายหน้าด่าชื่อรู้ป่ะเปล่ากูยาฮูอ่ะญาญะสุอะยันหองเอ้กูยาฮูเองอ่ะคุยนายยะญาญะสุอะยันหองลุตะยักกั่วลุน้ำมะคันนายผิดนี่ยาลุบ่าเด้อะห่อตะล่ะเปียอืมห่อเตลุပြောออกมาเว้ยชินี่ยิပြောยายินเนาะอะชีจีเว้ยกูยาฮูคักลีลีแทบပြောเปียนนี่เออะชีซอยินจนเอาอตูชุ้มมีပြောปะไปลุยะมะล่ะเปียดีลุเปียအဲ့ဒီခွေးယူစားတွေ့တာကပြီးခဲ့တဲ့တင်းကြံလုံးကပေါ့ဘယ်ကနေဘလို့လွတ်ထွက်လာမယ်မသိတဲ့တကူလုံးဝဲစားနေတဲ့ခွေးနာကြီးပေါ့ဗျာစိတ်ကလည်းတိတ်မမှန်ဘူးဒီကြားထဲသူ့အချစ်ဆုံးမဲလုံးမဆိုလားအဲ့ဒီကောင်မကသူ့ကိုပြစ်သွားပြီးနောက်တကောင်နောက်ကိုကောက်ကောက်ပောင်လိုက်သွားတော့ဒင်းကရင်ကွဲနာကြပြီးတော့ကြံရစ်ခဲ့တာအဲ့ဒီကနေမှဘယ်ကနေဘလို့ကျွန်တော်အိမ်နောက်ဖေးနားရောက်လာမယ်မသိပါဘူးဗျာရောက်ကလေးကနေခုချိန်ထိဒင်းကဘလို့မှမောင်းထုတ်လို့မရတော့တာเออบ่วงจินย่าတော့ဒင်းကိုကျွန်တော်မွေးထားတယ်ဆိုပြီးထင်ကြတော့ဗောလေဒီလိုပါပဲဗျာအကူသူများဝင်းချင်းပြီဆိုရင်အလကားနေရင်ကိုလေးဘက်ထောက်ပြီးဝင်လာတာဗျာအဆိုပါခွေးယူဝဲစားကြီးအကြောင်းကိုတော်လန်တကြံတွင်အသေးစိတ်ရေးသားဖော်ပြပြီးဖြစ်ပါတယ်ဘုံဇာရေးသူကိုရဟုလေစကားအရှိကြီးပြောလိုက်ရသဖြင့်မောသွားဟန်ဖြင့်ကော်ဖီလေးတစ်ခွက်လောက်ဖြောတိုက်လို့ရမလားဗျာဟုဟန်နီကိုကြည့်ရင်ပြောလိုက်သည်ဟန်နီကရှင်နေကြီးကိုဘလူလဲဆိုတဲ့အထာနဲ့လှမ်းကြည့်ဟာရှင်နေကြီးကအသာခေါင်းညိတ်ပြလိုက်တဲ့ဖြစ်ကော်ဖီဖြိုရင်ထွက်သွားလိမ့်သည်မတော်ခင်ကိုရဟုကိုနှက်ကြီးကြလာကြည်လားဆိုတဲ့အကြည့်မျိုးနဲ့မျက်စောင်းတစ်ချက်လှမ်းထိုးသွားသေး၏အဲ့ဒီမျက်စောင်းကပဲကိုရဟုအတွက်စိတ်ကူးရင်စရာအကြောင်းအရာတစ်ခုဖြစ်ရလေတော့သည်ဒါဆိုအဲ့ဒီခွေးကယူနေတာပေါ့ရှင်နေကြီးကစကားပြန်ကောက်သည်ဟုတ်တယ်ဗျယူနေတယ်ထင်တာပဲဒေါက်တာဖြိုးတီဟာကိုတော့ပင့်ပြီးပြကြည့်သေးတယ်။ဒေါက်တာဒင်းကိုအဝေးရပဲလှမ်းကြည့်။တနေ့ကို9မိနစ်ပဲပြောအောင်နေပေးပါတဲ့။အခက်အခဲတွေပြဿနာတွေရင်ဆိုင်ကြော်လွားနိုင်ပါလိမ့်မယ်ဆိုပြီးအားပေးစကားပြောပြီးပြန်ကြွသွားတယ်လေ။ဟွန်း။အဲ့ဒီခွေးကိုပြောသွားတာလား။အာမဟုတ်ပါဘူး။ကျွန်တော်ပြောသွားတာပါ။ဟာ?ကျွန်တော်နားရှုပ်သွားလို့ sorry ပါ။ဒေါက်တာနီးရကောင်းတယ်ဗျ။ဒါလို့ကျွန်တော်တော်တော်အဆင်ပြေတယ်။မပြေတာကပဝန်းကျင်ရလူတွေပဲဗျဖြစ်နိုင်ရင်တရက်ကွက်လုံးဒေါက်တာတင်နန်းကိုသွားတက်စည်းနေတာဗျဟုကိုရဟုကဆက်ပြောနေသည်ထိုစဉ်ဖြူဖြူသွဲသွဲလက်ချောင်းများဖြင့်ကင်ဆောင်ထားသောကော်ဖီတစ်ခွက်ကိုရဟုရှိသူရောက်လာသည်ကိုရဟုကကော်ဖီနဲ့တင်းတင်းလေးကိုအားရပါးရရှူရှိုက်ရင်းလက်ပိုင်ရှင်ကိုမော့ကြည့်လိုက်ရမွေဟောက်တင်သူဖြစ်နေလေ၏ကိုတင်သူကကိုရဟုကိုဟက်ကနေတစ်ချက်ပြုံးပြလိုက်ပြီးရှိနေကြီးကိုလှည့်ပြောလိုက်သည်ကြောက်ရောက်ပါပြီရှိနေကြီးရှိမှဟန်နီနဲ့တွေ့လို့ကော်ဖီခွက်လေးလမ်းကြုံယူလာပေးလိုက်တာကိုတင်းသူစကားကြောင့်ကိုရဟုမချစ်တင်ငယ်ဖြစ်သွားရသည်ဟန်နီကဘာကြောင့်ပြန်မဝင်လာရတာလဲဟုလေတွေးနေမိသည်အေးခမည်းတော်ကိုရတဲ့ကိစ္စကတော့ဗောဒီကိုရဟုအိမ်နောက်ဖေးကဟောင်းလုံးနဲ့ခွေးယူဝဲစားယူသွားကြည့်ပြီးလိုအပ်တာဆက်လုပ်ဖို့ပဲဗျတိတ်ရတာဗောဗျာကျုပ်လေငါပြားကြောင့်နားနေရတာနဲ့လက်ရည်တွေတော့နည်းနည်းကျကျင်နေပြီ။သွေးပူလေးကျင်ငန်းလေးပေါ့ဗျာ။ဟုတ်။မွေဟောက်တဲ့သူကလက်စင်များချိုးကကိုရဟုကိုကျင်ပြောလိုက်တဲ့ဖြစ်ကိုရဟုတွန့်ကနေဖြစ်ရပြန်သည်။ကြပြောနေတာကြားတယ်ဗျာ။အခုပဲသွားကြစို့။ရှင်နေကြီးຫນွေဦးကူကပြောရင်ထိုင်ရမှထလိုက်သည်ခွေးဝဲစားကြည့်သည်နောက်ချီတစ်ဖက်ကိုမြှောက်လျက်ပေါင်ချားမှရားရံလျက်ရှိသောဝဲတွေကိုရှားဖြစ်ရက်ခါရားပြည်လျက်ရှိသည်ထိုစဉ်လူစိမ့်နှံ့ရသည်ဖြင့်ရုတ်တရက်ထရက်ကအနှံ့ရှိရာဘက်သို့ထိုးဟောင်လီတော်သည်သို့တော်လေလေကွင်းမှကျိုးကွင်းဆွတ်ထားသည်ဖြင့်အတန်ပြေးကြီးနှင့်ဟောင်းယုံသာဟောင်းနိုင်၏ကျုပ်တွေ့ဘူးသည်မြခွေးတွေထဲမှာတော်တော်လေးကိုမှဥပရိနှုံချတဲ့ခွေးစုပ်ခွေးပဲ့ပဲဗျာရှင်နေကြီးຫນွေကူကမှတ်ချက်ပြုသည်ဟုတ်ပါ
lami ni lami sa lami aite awnat du gou cha ro dong den the a myai ta na di de bya mu hyaw tin du ba le win thauk khan myan di ku ya hu ma tu aim ma scan la cha ni do khwe yu ji ko wan won thobanan pyu ni cha de phi myan na ma tha tet sha be shi ni le di geng geng kya ki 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 khwe yu wa da ji ga haung mye haung ya be ba won jin aim myan ma a tai da myin ni cha ni cha do le na bu lai da kwa hu so ga ပြင်းမောက်ထားပေသူကပိတ်ကိုအင်ရခွေးကိုနိုင်အောင်ထိန်းကြကွာဟုဆိုကရက်ကွက်ရုံမှလှမ်းအော်သူကအော်ဒီလိုခွေးမျိုးမွေးထားတာကိုငါတို့ရက်ကွက်ကရှုံချပါတယ်ဟုဆိုကလက်မှတ်ထိုးပြီးစာတင်သူကတင်ဖြစ်ခွေးတစ်ခါဟောင်းနိုင်တယောက်တစ်ပေါက်အဝေးမှဝိုင်းပြောကြလေသည်သို့တော်လေခွေးကြီးနာကိုမိသူကမြမကက်ဝန်ကြကြည်အနည်းဆုံးမှကိုရာဟုပင်လင်းဝါတရက်အကွာမှသာဆက်ဆံနေရသည်သောသောကိုတင့်သူကဖို့သူမဟုတ်မွေဟောက်တင့်သူဟူ၍နမေတလုံးနှင့်နေလာသူဖြစ်လျာခွေးယူကြီးကိုမြင်မြင်ချင်းပင်လုံကြီးကိုခတ်တူတူပြင်ဝတ်လိုက်ပြီးအင်းကြီးလက်ကိုလိတ်တင်လိုက်သည်ထို့နောက်တတိအနေထားဖြင့်ခွေးယူကြီးရှိသာသို့တလန်းချင်းတိုးကပ်သွားသည်တတိထာနောကိုတင့်သူရှင်းနေရလှမ်းတတိပေးလိုက်သည်ကိုတင့်သူကဘာမှပြန်မပြောဘဲရှေ့သို့ဆက်လှမ်းသွား၏မအိုလေးခွေးမျိုးမင်းလုတ်တတ်တာဒါကုံမဲလားဟုခွေးယူအနာသို့ရောက်သည်နှင့်ကိုတင့်သူကလှမ်းဆွပေးလိုက်သည်ထိုစကားကိုကြားသွားသောခွေးယူမအိုလေးမှာနှာနုဖြတ်ရိုက်ခံလိုက်ရတဲ့ကဲ့သို့ရှူရှူရှာရှာဖြစ်သွားပြီးမွေဟောက်ကြီးကိုမဲပြီးဟောင်နေသည်ကျိုးလေစောင်းဆောင်ပြီးယုံလျာလေဘင်းမှာဆွတ်ထားသောကျိုးခွင်းမှာတင်းတစ်ထက်တင်းလာလေကိုတင့်သူကလည်းမခံချင်းအောင်မျိုးစုံအတန်ပေးပြီးဆွပေးနေကိုရာဟုနဲ့ရှင့်နေကြီးတို့မှာအသက်ပင်မရှူရဲ။ဤသို့ဖြင့်ကိုတင့်သူကဆွာပေးလိုက်ခွေးယူကြီးကယုံလိုက်လေဘင်းမှကျိုးခွင်းကတရစ်တင်းလိုက်ဖြင့်နောက်ဆုံးတွင်ခွေးယူကြီးမအိုလေးမှရှားတက်လက်တက်လက်ထွက်ကမောဟိုက်လာလီတော့သည်။ဂိင်းဂိင်းဂိင်းဟောင်းနံမှာလေရခင်ကကဲ့သို့မမထန်ထန်မဟုတ်တော့ဘဲအားပြော့လာလီသည်။ဤသည်ကိုအခွင့်ကောင်းယူလျက်မွေဟောက်တင့်သူကလျှက်တစ်ပြက်လှုပ်ရှားလိုက်လျာခွေးယူကြီးလေအသံမင်းမထွက်နိုင်ပဲအယုတ်ကျိုးပြက်ပုံကျသွားလေဤအဖြစ်ပြန်မှာမြန်ဆန်လွန်းလာသည့်ဖြင့်ကိုရာဟုနှင့်ရှေ့နေနွေကူကူတို့ပင်ကောင်းစွာမြင်လိုက်ကြပြီမွေဟောက်တင်သူကတော့လက်နှစ်ဖက်ကိုပုတ်ခါလျက်ထွေကနေသွေးတစ်ချက်ထွေးလိုက်ပြီတင်သူဒါမျိုးလာဆန်းလို့ဘာရမလဲမှတ်ထားဟုဂျိန်းဝါလိုက်သည်အလိုကိုတင်သူဘလို့လှုပ်လိုက်တာလဲဗျတစ်ချက်တည်းနဲ့ပွဲသိမ်းသွားပါလားဟုတ်ရှိနေရအစည်းမိလိုက်ရဒါလားဒေးလီကျမ်းမာနီတောင်းထားတဲ့စီတိုက်ထည့်လိုက်တာလေကိုတင့်သူကခက်အေးအေးပင်ပြန်ဖြေလိုက်သည်ဟာစွန်းလိုက်ရဗျအဲ့ဒါဘာစီးလဲဟုကိုရာဟုကအလောတကြီးဝင်မေးလိုက်ရကိုတင့်သူကလက်စစ်များကိုဟန်ပါပါချိုးရင်းပြန်ဖြေလိုက်လေသည်ရေမန်းဟွန်းဟုတ်ကဲ့ပါအပိုင်းကားကိုအိနီယာမှာခေတ္တခဏရန်နာခွင့်ပြုပါ။နောက်လာမယ့်အပိုင်းတွေကိုလည်းဆက်လက်စောင့်မျှော်နားဆင်အားပေးကြပါဦး။ကျွန်တော်ຫນွေလင်းဟန်ပါ။အားလုံးကျေးဇူးတင်ပါတယ်။